မင်္ဂလာပါရှင် Economic Review အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်မှာဆိုလို့ရှိရင်လက်တလောစိတ်ဝင်စားဖွယ်ရာစီးပွားရေးအကြောင်းအရာတွေကိုရွေးချယ်တင်ဆက်ပေးသွားမယ့်အစီအစဉ်ပဲဖြစ်ပါတယ်အခုဒီဘက်မှာဆိုရင်တော့မြမစီးပွားရေးတက်မှုအချက်အလက်များဆိုတဲ့အကြောင်းကိုဆွေးနွေးသွားဖို့အတွက်ရွေးချယ်ထားပါတယ်ရှင်ကျမတို့အစီအစဉ်မှာဆွေးနွေးသူအဖြစ်ပါဝင်ပေးမယ့်ပညာရှင်ကတော့ဆရာဦးဝေးချင်းပဲဖြစ်ပါတယ်ရှင်ဆရာဦးဝေးချန်းကတော့မြန်မာနိုင်ငံသတင်းမီဒီယာကောင်စီရဲ့အဖွဲ့ဝင်တစ်ဦးဖြစ်သလို UMSCCI အောက်မှာရှိတဲ့မြန်မာ Digital Economy Association မှာလည်း Deputy Chairman အနေနဲ့တာဝန်ယူထားသူတစ်ယောက်လည်းဖြစ်ပါတယ်။ဆရာဦးဝေးချန်းကတော့ UK Chartered Accountant နဲ့ Singapore CPA တစ်ယောက်ဖြစ်သလိုပဲ BSc Honours Economics Degree နဲ့ MBA Degree တွေကို University of London နဲ့ NTU Singapore တို့ကနေအသီးသီးရရှိခဲ့သူတစ်ဦးလည်းဖြစ်ပါတယ်ရှင်။ဆရာမင်္ဂလာပါရှင်။ဟုတ်ကဲ့ပါဆရာပထမအဆုံးအနေနဲ့ပေါ့ဒီကျမတို့ဒီနိုင်ငံတိုင်းအတွက်ပေါ့နော်အသက်သွေးကြောဖြစ်တဲ့ဒီစီးပွားရေးကဏ္ဍမှာဆိုလို့ရှိရင်အခုကာလမှာဆိုရင်တချို့ကတုံနေတာတွေတချို့ကရက်တက်နေကြတာတွေဆိုတော့ပေါ့နော်ဒီမြမစီးပွားရေးအခြေအနေကရောဘယ်လိုအနေအထားမျိုးရှိပါသလဲဆရာညွန်ကိန်းတွေအရာဆိုလို့ရှိရင်ရောဘယ်လောက်တိုးတက်လဲနောက်တစ်ခါဒီလက်တွေ့မြေပြင်အနေအထားအရာဆိုရင်ရောဘယ်လိုရှိလဲဆိုတာကိုသိပြစီဆရာမြမစီးပွားရေး growth rate ပေါ့တိုးတက်မှုကဘယ်လောက်ရှိလဲဆိုတော့ first of all ဒီမှာဘယ်သူတိုးတက်မှုဆိုတာဘယ်သူကဆုံးဖြတ်မှာလဲဘလူကပြောကိုစိတ်ထင်တဲ့တိုးတက်မှုကိုပြောနေတာလားဒါမှမဟုတ် Facebook ထဲမှာကြည်ပြီးလူတိုင်းပြောတဲ့ဟာကိုယုံနေတာလားသို့မဟုတ် Facebook celebrity ကနေတစ်ဆင့်ပြောတဲ့ဟာတွေကိုယုံနေတာလားအဲဆို factual ကဘာနဲ့ယုံရမှာလဲဆိုတာကိုကျွန်တော်ရှင်းပြချင်ပါတယ်ဟုတ်ကဲ့ပါဆရာတကယ် CY တိုးတက်မှုကို measure ဖို့ကတော့ measure ဆိုလေတိုင်းတာဖို့ကတော့ GDP per capita နဲ့ပဲတိုင်းတာမှာဒါတကမ္ဘာလုံးရဲ့တိုင်းတာရဲ့ standard ပါဟုတ်ကဲ့ GDP ဆို gross domestic product ပေါ့အဲ့ဒါဆိုနိုင်ငံလုံးရဲ့ gross domestic product ဆိုတော့ထုတ်ကုန်ရဲ့ dollar value ပေါ့နိုင်ငံရဲ့ထုတ်ကုန်ရဲ့ငွေကြေးပမာဏကဘယ်လောက်ရှိတယ်အဲ့ဒီပမာဏကို population နိုင်ငံရဲ့လူဦးရေနဲ့စားလိုက်ရင် GDP per capita ဆိုတော့ရပါတယ်အဲ့ဒါနဲ့ measure လုပ်ရတာပါ economic growth ကအဲ့ဒါဆိုတော့ကိုယ်ကနေအဲ့ဒီ growth ကိုဘယ်လိုရှာမလဲဆိုတော့ကျွန်တော်တို့က Google search box ကနေပြီးလေမြန်မာ economic growth ဆိုပြီး type လုပ်လိုက်ရင်အဲ့ဒီမှာပထမဆုံးထွက်လာတာအဲ့ဒီ data world bank data ထွက်လာပါတယ်ဟုတ်ကဲ့ပါဆရာဟုတ်အဲ့ဒီကနေပြီးရှာလို့ရပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာအဲ့ဒါဆိုတာမန်လူတွေအနေနဲ့ရောအဲ့ဒါဘယ်လိုသိနိုင်မလဲဆရာဟုတ်အဲ့ဒါဆိုအဲ့ဒီထွက်လာပြီဆိုရင်အဲ့ဒီဟာကို click လုပ်လိုက်ရင်ဟို World Bank database ထဲရောက်လာပါတယ်အဲ့မှာ graph ကချက်ချင်းပေါ်လာပါတယ်ဟုတ်ကဲ့အဲ့ graph ချက်ချင်းပေါ်လာလို့ဆိုကျွန်တော်ဒီမှာ recording နဲ့မှကြည့်မယ်ဆိုရင် GDP growth rate percentage ပေါ်အဲ့ဒါပေါ်လာပြီးတဲ့အချိန်ကျရင်ကျွန်တော်တို့ကအဲ့ဒီမှာ1960တည်းကနေပြီး2021ထိပေါ်လာဒါပေမဲ့ကျွန်တော်အဟို history ကိုသိမသွားချင်းပါဘူး2017ကနေပြီး2021ကိုကြီးလိုက်မယ်ဆိုရင်မြန်မာပြည်ရဲ့ GDP growth rate ပေါ့ percentage ကိုအကြမ်းမြင်သိပါရခင်ဗျာဟုတ်ကဲ့ပါဆရာအဲ့ဒါဆိုလို့ရှိရင်ပေါ့နော်မြမစီးပွားရေးကအနှစ်ဆင်ဘယ်လောက်တိုးတက်ပါသလဲဆရာဥပမာပေါ့ဒီ5နှစ်ဒါမှမဟုတ်ဒီ10နှစ်ကာလကိုပိုင်းခြားကြည့်မယ်ဆိုရင်ပေါ့နော်Google search မှာပဲအဲ့ဒီမြန်မာ economic growth ကို type လုပ်လိုက်ရင်အဲ့မှာ World Bank data တွေထွက်လာပါလိမ့်မယ်ဟုတ်ကဲ့ပါဆရာဟုတ်အဲ့ဒီ World Bank dataမြန်မာ economic growth comparison ဆိုရင်အဲ့ဒါကို click လုပ်လိုက်ရင် 1960 ကစပြီးနေတဲ့တွေရှိတယ်ကျွန်တော်တို့အဲ့လောက်မလိုပါဘူးကျွန်တော်အဲ့ data ကိုလည်း squeeze timeline နဲ့ squeeze လုပ်လို့ရပါတယ် squeeze ဆိုရင်ချုပ်နိုင်လို့ရပါတယ်2017ကနေပြီး2020အထိပေါ့ဟုတ်ကဲ့နော်အဲ့ဒီမှာကျွန်တော်ပထမပေါ်လာတော့ GDP growth ပေါ့ growth တွေကနှစ်စဉ်နှစ်စဉ်ဘယ်လောက်တိုးတက်မှုရှိလဲဆိုတာကြည့်အဲ့မှာကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့အလွန်ငယ်တဲ့ဆန်နေက900000တုန်းကလည်းဆန်ငယ်လုံးကြားပဲရှိတာပေါ့အဲ့ဒါဆိုတော့ကျွန်တော်တို့ growth rate ကကောင်းလားမကောင်းလားဆိုဘယ်လို compare လုပ်မလဲဆိုရင်ကျွန်တော်ကအိန္ဒိယချင်းနိုင်ငံရင်းနဲ့ compare လုပ်မှရမှာပေါ့အဲ့ဒါဆိုတော့ဒီမှာလည်းနိုင်ငံတွေထပ်ထည့်လို့ရပါတယ်ဥပမာ Thailand တို့ Bangladesh တို့ Cambodia တို့အဲ့ဒီ Laos တို့ကျွန်တော်ဒီမှာထည့်ထားလိုက်ပါတယ်ထည့်လိုက်တော့ကြည့်ချင်းအဖြစ်ကျွန်တော်တို့နိုင်ငံဒီ growth rate နဲ့ဆိုင်ရင်တခြားနိုင်ငံတွေထက်အများကြီးပိုမသာခဲ့ဘူးပေါ့လွန်ခဲ့တဲ့ဆယ်နှစ်မှာဩဟုတ်ကဲ့အဲ့ဒါကိုတွေ့ရပါတယ်ဟုတ်ကဲ့ပါဆရာဆရာအဲ့ဆိုနောက်ထပ်ပေါ်တော့ဒါဒီညွန့်ကိန်းတွေအရာဆိုလို့ရှင်ကျွန်တော်တို့နိုင်ငံရေပေါ့နော်ဒီညွန့်ကိန်းတွေကအတက်အကျရှိတာကိုတွေ့ရတယ်ဆိုတော့တကယ်လက်တွေ့အဖြေကတော့ဒီရလက်အခြေပြုအဖြေထုတ်ကြည့်မယ်ဆိုတော့ဆရာဘယ်လိုရှိပါလဲရှင်ဟုတ်ကဲ့အဲ့ဒါကြရင်ကျွန်တော်တို့ခုနပထမပြောခဲ့သလိုပေါ့ GDP per capita ကိုကြည့်ရမှာပေါ့ GDP per capita တူးချင်းရဲ့အကုန်လုံးလုံးမှုဒေါ်လာတန်းဆိုတော့အဲ့ဒါကိုကြည့်မယ်ဆိုဒီမှာလည်းနိုင်ငံတွေကို compare လုပ်ထားပါတယ် Thailand Bangladesh Cambodia and Laos ပေါ့အဲ့ဒါကိုကြည့်ချင်းအဖြစ်အဲ့ဒါကြရင် graph ထွက်လာပါလိမ့်မယ်Thailand ကတော့လက်ရှိအမြင့်ဆုံးပေါ့အဲ့မှာမြန်မာပြည်ကအောက်မှာပေါ့အဲ့မှာ2017ကနေပြီးချုပ်နိုင်မယ်ဆိုရင် Thailand ကအခုလက်ရှိအခြေအနေမှာ 9,000 ကျော်တယ်မြန်မာပြည်ကတော့လက်ရှိအခြေအနေမှာ 1,000 ကျော်ပဲရှိတာပေါ့ GDP per capita အဲ့မှာ Thailand ကအရင်မြင့်တဲ့ကြောင့်ဖယ်လိုက်တယ်ဖယ်လိုက်တဲ့အချိန်မှာအဲ့အချိန်မှာကျွန်တော်ကြည့်လိုက်မယ်ဆိုရင် ASEAN ထဲမှာနည်းနည်းဟိုဆို GDP နည်းတဲ့နိုင်ငံပေါ့2015လောက်အထိကကျွန်တော်တို့ဒီအောက်ဆုံးမှာမဟုတ်ဘူး
ဘင်္ဂလားဒေ့ရှ်ကျွန်တော်အောက်မှာရှိတယ်ကမ္ဘောဒီးယားကျွန်တော်အောက်မှာရှိတယ်ဒါဆိုရင်တော့ဆရာရဲ့ဒီနိုင်ငံတွေရဲ့ပေါ့နော်ဒီစီးပွားရေးဖွံ့ဖြိုးတိုးတက်မှုညွှန်ကိန်းတွေကိုဒီ GDP နဲ့ပေါ့နော်ဖော်ပြကြတာဆိုတော့ဒီ GDP တက်ဖို့ကဘယ်လောက်ထိအရေးကြီးလဲဆိုတာကိုလည်းပြောပြပေးပါအောင်ဆရာဝေါ GDP ကတော့တက်မှာဖြစ်မှာပေါ့ဘာလို့လဲဆိုတော့အဲ့ဒါနိုင်ငံတစ်ခုရဲ့အာချမ်းသာမှုချမ်းသာကြွယ်ဝမှုကိုပြောတာဟုတ်အဲ့ဒါဆိုတော့အခုလက်ရှိရှင်နေမှာဆိုထိုင်းလန်းနဲ့မြန်မာနဲ့ compare လုပ်မယ်ဆိုရင် average Thai person is ခုနဆလောက်သူက9000အောင်ဘယ်မှာ1000ကျော်ပါဆိုခုနဆလောက်ဘယ်မှာ average မြန်မာ person နဲ့ပိုချမ်းသာတယ်လို့ဖြစ်နေတာပေါ့အဲ့ဒါမတိုးတက်အောင်ဆိုရင်တို့ကအမြဲကျွန်တော်တို့ထက်တာနေမှာပေါ့ဟုတ်လားကျွန်တော်တို့ကတို့မှီဖို့မှီပြီးမှတာနိုင်ပါလိအေးမှီဖို့ကျွန်တော်တို့အများကြီးစူးစမ်းပြီး GDP အများကြီးgrowth rate the economic growth အဲ့ကျတော့ economy အမြဲ economy ကအရေးကြီးရလို့ပြောတာလေ economy အရန်တက်မှကျွန်တော်တို့မိနိုင်မှာလေမဟုတ်ရင်ကျွန်တော်အမြဲနောက်ကျကြိုင်နေမှာဟုတ်ကဲ့ရှင်ဒီကျမတို့ဆိုရင်မြန်မာနိုင်ငံရဲ့ဒီစီးပွားရေးကိုအခြေခံတာပေါ့နော်ဒီစိုက်ပျိုးရေးဆိုတော့အဓိကဆိုတော့အခုလိုမျိုးပေါ့ industry ရဲ့ 4.0 ခင်မှာဒီကိုအခြေခံထားတာနေနေပေါ့နော်အဆင်ပြေမဲ့လိုင်းလျောညီထွေရှိမဲ့ပေါ့နော်စီးပွားရေးကိုတိုးတက်အောင်ပေါ့ဘယ်လိုလုပ်ဖို့များတက်ပါတယ်လေဆရာကျွန်တော်တို့ခေါင်းဆောင်နေပြောသလိုပေါ့ကျွန်တော်ကအခုကself sufficiency ပဲလည်းနည်းနည်းသွားမှာလို့ကိုပိုင်ကိုကနေ productivity ရှိအောင်လည်းသွားမယ်ကိုက self sufficiency ဆိုတာကိုတို့ကိုရကိုကနေကိုဟိုစိုက်ပွင့်မှုမှုရေးပေါ့ဒါကျွန်တော်တို့ရဲ့အခြေခံဆိုတော့အဲ့ဒါတွေလုံနိုင်နေဆိုရင်အဲ့ဒါဟိုနည်းနည်းမို့ scientific နည်းနဲ့သွားမယ်မို့ productivity ပိုတက်နိုင်မယ်ဆိုရင်အာပိုကောင်းတာပေါ့ဥပမာဆိုရင်စံစဘာစိုက်သလိုပေါ့ကျွန်တော်ကတေအကောက်ဘနေဒင်းထွက်တယ်ဆိုရင်ကျွန်တော်က compare လုပ်ရင် urea chain ရော benedict ထွက်နေလေအဲ့ဒါကိုရအောင်ဘယ်လိုလုပ်မလဲအဲ့အဲ့ဒါမျိုးပေါ့မှုမှုရေးဆိုလည်းအဲ့အဲ့ဒီအတိုင်းပဲပေါ့technical နဲ့ industry 4.0 နဲ့အဲ့ဒီဘက်ကိုသုံးရမှာပေါ့အဲ့ဒါမှပဲဖြစ်မှာဟုတ်ကဲ့ပါအဲ့ဒါဆိုဆရာဘယ်လိုဆက်ပြီးတော့ကြိုးစားသွားဖို့အတွက်ဆရာဒါအကြံပေးချင်ပါသေးလဲဆရာဟောအဲ့လိုပေါ့ခုနပြောသလိုပေါ့ government policy နေနဲ့ခုနကျွန်တော်သိနေပြီလေဘယ်လိုလုပ်ရမလဲဆိုတော့ land labor capital entrepreneurship အဲ့ဒါတွေကို promote လုပ်ပေးဖို့လိုတယ် at the same time public အနေနဲ့ကလည်းကျွန်တော်တို့ဟိုကြိုးစားတဲ့ mentality ရှိရမှာပေါ့သိရမလားအပြင်းတူပြီးအာဒီတိုင်းဘာမှမလုပ်ဘဲနဲ့ဖြစ်လာမယ်ဆိုတော့ mentality ရှိလို့မရအောင်တကယ်ကိုယ်တိုင်ကြိုးစားရင်ကိုယ်တိုင်ဖြစ်နိုင်မယ်ဆိုတော့ mentality ရှိရမယ်ပြီးတော့နိုင်ငံခြားနဲ့ရင်မောင်တန်းနိုင်မယ်မြန်မာတွေဒီမနှိမ့်ကြဘူးကျွန်တော်ကြိုးစားရင်မောင်တန်းနိုင်မယ်ဆိုတော့ mentality ရှိမှပြီးတော့စိတ်ဓာတ်ရှိမှဖြစ်မှာလေ public အနေနဲ့ရတယ်ပြီးတော့အစိုးရကြီးပဲတခုတည်း policy တွေချပေးနေလို့မရအောင် public ဘက်ကလည်းတွန်းအားပေးပြီးလိုက်လုပ်အောင်မှာပေါ့ဟုတ်ကဲ့ပါဆရာကျမတို့ရဲ့အစီအစဉ်မှာအခုလိုမျိုးပေါ့နော်ပါဝင်ဖြည့်ကြပြီးတော့အတွက်အထူးပဲကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာကျမတို့ရဲ့အစီအစဉ်ကိုကြည့်ရှုနေကြတဲ့ပရိသတ်တွေကိုလည်းအထူးပဲကျေးဇူးတင်ပါတယ်ရှင်ဒီအစီအစဉ်ကနေစီးပွားရေးနဲ့သက်ဆိုင်တဲ့အသိပညာဗဟုသုတတွေကိုမျှဝေပေးနိုင်မှုအပတ်စဉ်တိုင်းတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ဒီအစီအစဉ်ကိုစောင့်မျှော်ကြည့်ရှုကြဖို့အတွက်ဖိတ်ခေါ်အပ်ပါတယ်ရှင်